มิงกะลาบ้า Auspiciousness to you all. Welcome to Who is that? Who? Into cattle. มาจูดูปาร์เร่โอเคด้วยเจ้าอาเมียอายุมตันสันตุเดียวชิคแค่ไหนสุดยอด Don't forget to subscribe my channel. Let's move to the brighter day and the better life.အားလုံးပဲမင်္ဂလာပါဒီတစ်ခေါက်ကျွန်တော်ကဒီဟိုပါဒီ Windows ကွန်ပျူတာအသုံးပြုတဲ့တကယ်ချင်းတွေအတွက်ကဒီ Animation မြန်မာ TDS နဲ့တွဲသုံးတဲ့နေရာမှာအထောက်အကူဖြစ်စေမယ်သို့မဟုတ်ကျွန်တော်တို့အပြောင်းလဲဖြစ်စေမယ်အတန်လေးနဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ်ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့ဒီ Animation မြန်မာ TDS ကဆိုလို့ရှိရင်ကျွန်တော်တို့ဒီ Microsoftဟာပေါ့ SAPI မှာ NetSAPI ရဲ့engine ပေါ်မှာအဓိကအလုပ်လုပ်တာဖြစ်တဲ့အတွက်ကျွန်တော်တခြားအသံတွေနဲ့တွဲသုံးတဲ့နေရာမှာကျွန်တော် Windows မှာပါတဲ့ကျွန်တော်တို့ဟာပေါ့ Mac တို့ David တို့ Zira တို့အဲ့လိုမျိုးအသံတွေပေါ့နော်အဲ့ဒါတွေနဲ့တွဲသုံးလို့ရတယ်သူတို့ထက်နည်းနည်းလေးကောင်းတာဆိုလို့ရှိရင်တော့ကျွန်တော် Cortana အသံနဲ့တွဲသုံးလို့ရမယ်ပေါ့နော် Cortana ကိုဘယ်လိုအပ်ထည့်ရမယ်ဆိုတဲ့ဟာတော့ကျွန်တော်ရဲ့ဒီဟာမှာဒီ YouTube ဟာမှာကျွန်တော်တင်ပြပေးခဲ့ပြီးပြီပေါ့နော်အဲကော်ဒါနာအတန်လေးကိုသုံးတဲ့ဟာအဲ့ဒီမှာကျွန်တော်ကော်ဒါနာအတန်ကိုသုံးတဲ့နေရာမှာတော့ဒီ narrator နဲ့သုံးတဲ့ဟာပေါ့တကယ်တော့narrator နဲ့သုံးလို့ရပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီအခု animation မြန်မာ TDS နဲ့လည်းကော်ဒါနာအတန်နဲ့တွဲသုံးလို့ရတယ်ပေါ့လေထားပါတော့ဆိုတော့ဒီမှာကျတော့ကျွန်တော်တို့ကဒါ neuro speech ပေါ့နော် neuro speech ရဲ့ကျွန်တော်တို့ဟာပေါ့TDS Subify အတန်တွေပါနော် Non Neuro Speech ရဲ့ Subify Voice တွေနဲ့ကျွန်တော်မိတ်ဆက်ပေးခြင်းနဲ့အဲ့တော့အထက်ဝင်လိုက်မယ်ဆိုတော့ဒီဟာက 2K ကြော်ကြော်လေးရှိတယ်ပေါ့နော် 2K ကြော်ကြော်ရှိတဲ့အတွက်တကယ်ချင်းတို့အနေနဲ့စူးစမ်းပြီးထောင်းတော့ဆွဲပါဒီထက်မှကျွန်တော်အတန်၄မြုပ်ပါတယ် Neuro Speech Bridges ဆိုတဲ့အတန်ဖြစ်ပါတယ် Julie Neuro Speech ရဲ့ Gate ပါနော်ပေါ်အဲ့ဒီမှာကျွန်တော် gate နဲ့ပေါ်ကိုတော့ကျွန်တော်ဆက်ထဲမှာ install လုပ်ပြီးပါပြီဆိုတော့အရန်ကြောက်အောင်မှာဆိုလို့ကျွန်တော်ကဟိုကြိုပြီးတော့လုပ်ထားတာပေါ့နော်အခုဒီ subify အတန်တွေဖြစ်တဲ့အတွက်ဒီ subify အတန်တွေကကျွန်တော် NVDA နဲ့လည်းဒီအတန်တွေကိုအင်္ဂလိပ်အတန် only လဲသုံးလို့ရသလိုကျွန်တော်ဒီ animation မြန်မာ TDS နဲ့တွဲပြီးတော့လဲသုံးလို့ရပြောချင်တာဗျာ Windows ရဲ့အတန်တွေပေါ့ Windows အတန်ဒီဟို Mac တို့ David တို့ Zira တို့ Cortana တို့အတန်အပြင်ကိုမှဒီအတန်လေးနေနဲ့လဲတွဲသုံးလို့ရတယ်ဆိုတဲ့သဘောကိုပဲကျွန်တော်တင်ပြချင်တာပါဆိုတော့ဒီမှာကျွန်တော်ဒီ crap ဖြီးတဲ့နှီးပါတစ်ခါလဲပြပေးမယ်နော်ပေါ်ကအတန်တွင်ပြီးသားဖြစ်တယ် New Speed Cake ပေါ့နော် Cake လည်းတွင်ပြီးသားကျွန်တော်တို့က Bridges ရယ် Julie ရယ် Bridges ကိုကျွန်တော်အထက်အိုက်ဖွာတာထဲဝင်လိုက်ပြီပေါ့နော်ဒါတကယ်ချင်းတော့ကတော့ဒီ Raphine နဲ့ဟိုအဖြစ် Extract ဖြီးပြီးသွားလို့ရှိရင်အိုက်ဖွာတာထဲဝင်လိုက်လို့ရှိရင်ခုနကျွန်တော်ကြည့်ခဲ့တဲ့အတန်၄ဆောင်တွေ့ရမယ်အဲ့ဒီမှာအခုကျွန်တော် Bridges ဆိုတဲ့ဖွာတာထဲဝင်ပြီးသွားပြီပေါ့နော် New Speed Bridges ဆိုတဲ့ဖွာတာထဲဝင် S နိုင်မယ် Setup.dmp8s Setup.x911 ဟာ Setup.s ပေါ့နော်ဒါ Single Letter Navigationလေးနဲ့သွားတယ်ပေါ့နော်ဒါစာတလုံးချင်းရိုက်ပြီးတော့ရွှေ့သွားတယ်ဒီမှာ setup.exe ပေါ့နော်အနာခောက်တယ်ဒီမှာအနာခောက်ပြီးတော့ကျွန်တော်တို့ကဒီမှာခဏဆောင်မယ်ပေါ့နော်သူတက်လာမယ်တက်လာတဲ့ခါကျတော့ BT Bridge M16 Shield နော် install shield ဆိုတာပေါ်လာပြီပေါ့နော်ကျွန်တော် tap ခုံမယ် BT Bridge M16 cancel button next greater button next ပေးမယ် BT Bridge M16 sappy let's tap ခုံမယ် yes ပေးမယ် BT Bridge M16 sappy yes must be web ပုတ်အဲ့အနာပဲခောက်ပါတော့ဘတ်တော့ back button next greater button plus space နေကိုဆက်သွားမယ်ပေါ့နော်ဒါကတော့သိမထူးဆန်းဘူးဆိုတော့တကယ်ကျွန်တော်နေဒါကတော့ကျွန်တော်အတန်လေးတွေပြကြင်လို့ကျွန်တော်တော့မဖြစ်မနေအတန်လေးတန်သလုံးကိုကျွန်တော် install လုပ်ရတာပေါ့နော်ဆိုတော့တကယ်ကျွန်တော်အနေနဲ့ကြတော့ကကိုနှစ်သက်တဲ့အတန်တစ်တန်ကိုပဲရွေးသုံးလို့ရတယ်ပေါ့နော်သို့တော့ကျွန်တော်လည်းတစ်ခုချင်းစီလိုက်ပြီးတော့ကောက်တင်ကောက်သလိုကောက်နေရမှာဆိုလို့ကျွန်တော်က 2K လောက်ဟိုအကုန်ခံပြီးတော့ဒီမှာတင်ပေးထားတာပေါ့နော်အဲ့ဒီမှာပြီးသွားပြီပြီးသွားဆိုရင်အဲ့ဒီမှာBT Bridge M16 Sappy 5 install shield wizard dialog setup has finished installing BT Bridge Our setup has finished installing BT Bridge နော်အပြီးသွားပြီဆိုလို့ရှိရင်ကျွန်တော် crap ဖြီးမယ် crap ဖြီးမယ်ဆိုရင်ကျွန်တော်အဲ့ခုနဖော်တာထဲမှာပဲပေါ့နော် setup dialog 911 ဒါ setup ပေါ့ခုနဒါ bridge ဖော်တာထဲမှာပဲအပေါ်ကိုတက်လာရင် 0 infos and crack 111 infos and crack ပေါ့နော်ဒါသူ့တစ်ခုတည်းဒီ info and crack ဆိုပြီးတော့ထူးထူးခြားခြားဖြစ်နေတာပါတခြားကတော့မဖြစ်ပါဘူး crack 111 not infos and crack ဆိုတဲ့ဝင်မယ် blue list crack not selected 109ဒီမှာ crack ဆိုတဲ့ဖော်တာလေးတစ်ခုထပ်ရှိနေမယ်ပေါ့နော်တခြားဟာတွေဘယ်ဖိုင်မှအာရုံမဆိုင်နဲ့အခုကျွန်တော်ပြောပြသွားတဲ့အတိုင်းပဲလုပ်မယ်ဒီထဲမှာ
bottom vt3bridget16.dll now vt bottom vt3bridget16.dll now vt bridges .dll ဆိုတော့ဒီ file လေးကိုကျွန်တော် copy ယူမယ် copy ယူမယ်ဒါကတော့ nvda နဲ့တုံးနေတာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တော့ nvda 2020.1 ကိုကျွန်တော်တုံးထားပါတယ် run path ကိုဖွင့်မယ် c colon ဆိုပြီးတော့ရိုက်လိုက်မယ်ပြီးရင်ကျွန်တော် c colon windows c colon တဲ့ကိုရောက်သွားပြီဆိုရင်ကျွန်တော် p နှိပ်မယ်ပါ log 5/30p program file 6/30p program files x86 7 hardma program file x86 ပေါ့နော်ဒါကျွန်တော်တို့နောက်ပိုင်းနေရာတော့ windows 64 bit တွေပဲဖြစ်မယ်နဲ့တူပါတယ်ဒါဆိုလို့ရှိရင်တော့c colon နဲ့ကိုသွားပြီးတော့ program file x86 ဆိုတဲ့ထဲကိုဝင်လိုက်မယ်ပြီးကျွန်တော် v ပေါ့ညာကလေး v ကိုနှိပ်လိုက်မယ် vw ဆိုတဲ့ folder လေးတွေ့မယ် enter ထပ်ခေါက်တယ်ပြီးရင် download ဆင်းတယ် selected bottom vt vt ဆိုတဲ့ folder ကိုတွေ့မယ်ကျွန်တော်ထပ်ပြီးတော့ဝင်တယ် selected 103 not ဒီမှာ bridge 103 bridges k203 gate all 3 of 4ဒါတော့ခုနကျွန်တော်ပြောခဲ့တဲ့အတိုင်း gate ရယ်ပေါ်ရယ်ကတော့ကျွန်တော် install လုပ်ပြီးသား crack ပြည်ပြီးသားပေါ့နော်ဒါကျွန်တော်ကကြိုပြီးတော့အချိန်စားတက်တာအောင်နှစ်ခုကြိုလုပ်ထားတယ်ဒီမှာ bridges ပေါ့တကယ်ချင်းတို့အနေနဲ့ကတစ်ခုချင်းစီစလုပ်မယ်ဆိုလို့ရှိရင်ဒီမှာတစ်ခုကိုစပြီးတွေ့ရမယ်ပေါ့ဥမာပေါ်ကိုစလုပ်မယ်ဆိုရင်ဒီနေရာမှာပေါ်ဆိုတဲ့ folder လေးပဲစပေါ်မယ်အမို gate ဖြစ်ဖြစ် julie ဖြစ်ဖြစ်သူတို့အရင်စပြီး install လုပ်မယ်ဆိုလို့ရှိရင် install စလုပ်တဲ့အားပေါ်နေမယ်ပေါ့နော်ဒီမှာကတော့ကျွန်တော်နှစ်ခုကနဦးကလုပ်ထားတယ်အခုတတိယတစ်ခုလုပ်လိုက်တာဖြစ်တဲ့အတွက်သုံးခုဖြစ်သွားတယ်ပေါ့နော် bridges gate all 3 of 4 bridges 103အခုကျွန်တော်ပေါ်တဲ့ဝင်မယ်ပေါ်တဲ့ဝင်ပြီးတော့ download ဆင်းမယ် selected bottom m16 75 number m16 75ပေါ့နော် enter ထပ်ခေါက်ပြီးတော့ဝင်တယ်ပြီး l နှိပ်မယ်ပေါ့နော် l 3 of 3 lib ဆိုတဲ့ထဲကိုတစ်ခါထပ်ဝင်မယ်ပြီး paste ချမယ်ပေါ့နော် replace skip files replace down လိုက်မယ်အဲ့မှာ replace ပေးမယ် space နှိပ်လိုက်မယ်ပြီးရင် skip but continue with automatic administrator now continue with automatic administrator ဘာညာတရကနေကြကွာစီတောင်ကြီးပဲလို့ဗောဗျာ space ပို့လိုက်မယ်ဟောဒါဆိုရင်တခုပြီးသွားပြီเนาะအဲကျွန်တော်ပိတ်လိုက်မယ်ဟိုဟာအခုကျွန်တော်ဘတ်နဲ့ပြန်ထွက်လိုက်ပြီဗောနော်ခုနကျွန်တော်တို့ဟိုစာ neuro speech နေအောင်ရောက်သွားပြီ julie ကိုကျွန်တော် install လုပ်မယ် folder ထဲဝင်လိုက်မယ် julie 102 julie 102ရှိမယ် read me for instruction ဆိုရှင်เนาะအမှ julie ဆိုရဲ folder ထဲတခါထပ်ဝင်မယ်ပြန် s name ပဲဗောနော် setup.bmp setup.x810 ထုံးစံတိုင်းအနာခောက်ပြီး install လုပ်မယ်အာခဏဆောင်မယ်အပြင်မှာမိုးတွေရွာနေပြီအပြင်မှာတော့မိုးတွေရွာနေပြီဆိုအစံနေများပေါအောင်လားမသိဘူးပါလည်းမတက်နိုင်တော့ဘူးပြဓာတ်ရိုက်ဆိုတော့လေ they button julie install shield with ဒီမှာ install sheet တက်လာပြီဗောနော်တကယ်လို့အတကယ်ကျွန်တော်အနေနဲ့ဟာနှိပ်တာမတက်ဘူးဆိုလို့ရှင် install sheet မတက်ဘူးဆိုရင် order tab လေးနဲ့တစ်ချက်လောက်ရွှေ့ကြည့်ဗောနော် next greater button space next ပဲ order y နှိပ်လိုက်မယ် yes ပေးတယ်ပြီး order n နှိပ်မယ်ဒီက install လုပ်ပြီဗောနော် next yes next ပေါ့ဗျာ n y n ဗော next yes next နှိပ်လိုက်လို့ရှင်ဒီကောင်ဒါအခု julie voice go to install လုပ်နေတယ်Install shield wizard dialog setup has finished. UI setup has finished installing. Install sheet. Like we, you know, a boss on that. Crack, but no. Who bridges my info and crack through the door. But no. Demand that I'm not trading machine crack. Demand. Selected. Demand. VT and Julie16.dll. VT and Julie.dll. Bob, yeah. I'll leave a copy. So I'm going to crack. You know, crack. You know, I'll leave a copy. Window on. Maybe the rampart call it. C colon. Maybe the anna pay call it. ကျွန်တော် p လေးနှိပ်ပြီးတော့ single letter navigation လေးနဲ့လက်သွားမယ် p program file program file x86 ဆိုတဲ့ folder ထဲကိုဝင်လိုက်မယ်ဝင်ပြီးတော့ v နှိပ်မယ် vw4253 vw ဆိုတဲ့ folder လေးတွေ့မယ်တစ်ခါထပ်ပြီးတော့ဝင်လိုက်တယ်မပြီးနိုင်မစီးနိုင်တစ်ခါတည်းဒါတို့ထပ်ဆင်းတယ် bottom vt vt ဆိုတဲ့ folder လေးကိုတွေ့တယ်ဒါတော့တစ်ခုတည်းပဲပေါ့နော်တစ်ခါထပ်ဝင်တယ်အဲ့တော့ဝင်လိုက်တဲ့ခါကျရင်ဒီမှာ bridges julie k304 paul ဆိုတဲ့ဖော်တာလေးခုကဒီမှာရောက်နေပြီเนาะအဲ့တော့ကျွန်တော်တို့ Julie ကို crack ပြီมาဖြစ်တဲ့အတွက် Julie တဲ့ဝင်လိုက်တယ်ဝင်ပြီးတော့ download တစ်ချက်ဆင်းတယ် m16 75 m16 75ဆိုတာတွေ့မယ် enter တစ်ခါထပ်ဝင်တယ်ပြီး l နှိပ်မယ် lib ဆိုတဲ့ထဲမှာနောက်ဆုံး anti match ရွယ်ချက်ကိုရောက်ပြီးကျွန်တော်တို့နောက်ဆုံး lib ဆိုတဲ့ထဲဝင်ပြီးတော့ဖော်တာထဲဝင်ပြီးရင်ရောက်ဒီမှာ page တောက်ချလိုက်ပြီးရောက်ဒီမှာနေဆိုပြီးတော့အဲ့မှာ replace လာမယ်ပေါ့နော်မင်းသွားငါလာတော့မယ်ပေါ့အဲ့မှာ space ပုတ်လိုက်မယ်ဒီမှာ continue with automatic administrator continue with automatic administrator space ပို့လိုက်မယ်ဒီမှာ replace လုပ်ရမယ်ပေါ့နော်ဒီသူ့ရဲ့ငိုရှိရင်ဆွဲ file ဟောင်းကိုကျွန်တော် replace လုပ်ရမယ်ကဲဒါဆိုလို့ရှိရင်ကျွန်တော်တို့က crack အတန်၄ခုသလုံးကျွန်တော်တို့အအောင်မြင်မြင်ဟာလုပ်လို့ပြီးပြီပေါ့နော်ကျွန်တော်တို့အမ်ဟာလုပ်လို့ပြီးပြီပေါ့ဗျာဟာလုပ်လို့ပြီးပြီဘာလုပ်လို့ပြီးတာလဲမသိဘူးကျွန်တော် crack ဖြီလို့ပြီးပြီပေါ့လေပြောနေနေကောက်စကားပြောတယ်ဆိုတော့ကျွန်တော်တို့က
ดีมาอันนี้จะมีมา TDS เนี่ยแต่เราไม่ด้วยกันมาจะน้องดีมาว่าบอกสักว่า Microsoft Surface กับ Engine ยังยังไม่ Control กับระบบนะ NVIDIA กินเนี่ย Export Synthesizer Menu เข้ามา Microsoft Speech API Version 5 Microsoft Speech API เราทำให้รู้เส้นวิดีโอตัวเด็กขาดใจอันนั้นไปเข้าไหนไหมไอ้มาดีมากอดานาเนี่ยเออว่าบอกอันนี้ยังจะมาดีดีไว้กูยืดอะไรเพื่อเดี๋ยวดีมากอดานาเนี่ยตัวมันจะมาแต่เนี่ยตัวท่าเลยสุดแล้วจะน้องก็ไอ้ที่ยาวอันนี้มีตัววิสุลุชิงยินท่าคอนโทรลเย่กับลอยวีเอจะน้องในไลน์ไหมบ่เนาะ NVDA settings speak น้องแท็บคอมไหม change voice combo box NHM ไว้แท็บคอมว่าลุงนั่นฉันเล่าได้ขาดใจ voice มา voice combo box เรียนมาอันนี้ยังจะมาดีดีสิจะน้องทำอะไรเสร็จไหมMicrosoft Zero Desktop Microsoft Zero ဖြစ်သွားပြီဒါအောင်လို့တစ်ခါထပ်ဆင်းမယ်VW Bridget ဟော VW Bridget ဆိုတဲ့အတန်တက်လာပြီเนาะဒါကတော့ဒီမှာဆိုလို့ရှိရင်အနေနဲ့မြန်မာ DTS နဲ့တွဲတာတော့မဟုတ်ဘူး तू อ่ะအင်္ဂလိပ်အတန်သီးသန့်ပဲတုံးတာပေါ့เนาะဒါကတော့ဟိုတကယ်လို့မြန်မာသားနဲ့တွဲကျင်တယ်ဆိုလို့ရှိရင်အနေနဲ့မြန်မာ DTS ရဲ့ Vice Config မှာကျွန်တော်တို့သွားပြီးတွဲရမယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဒီကျွန်တော်ရဲ့ description မှာဒီ download link ကိုချပေးမဲ့ပြုံမှာကျွန်တော်တို့မြန်မာ access technology ပေါ့အရင်တော့မြန်မာ assisted technology research team ဆိုလားမသိဘူး MADRD ပေါ့နော်အာကိုဝင်းရွှေတို့ Kubernetes တို့လုပ်တယ်သူတို့ကဒီ NHM မြန်မာ TDS ကိုစပြီးတော့ launch လုပ်တော့ဒီ installation and configuration ဆိုပြီးတော့သူတို့လုပ်ထားရှိတယ်အဲ့ဒီဟာလေးကိုလည်းကျွန်တော် link ချပေးထားမယ်ပေါ့နော် NHM မြန်မာ TDS ကိုဒီအစဆုံး installation လုပ်တာမသိတဲ့လူတွေအတွက်အဲ့ဒီမှာသွားပြီးတော့ description မှာသွားကြည့်လို့ရတယ်ပေါ့နော်တော်ရစမ VW Julie VW Julie အတန်လေးနည်းနည်းချိုးတယ်ဗျ Okay တော်ရစဆင်းမယ် VW Kate VW Kate Kate ရဲ့အတန်ပေါ့နော်ထပ်ဆင်းမယ် VW Paul VW Paul ဟုတ်ပြီအဲ့တော့ကျွန်တော်တို့VW Kate VW JulieVW Julie လေးနဲ့ကျွန်တော်တွဲလိုက်မယ်ဒါဆိုလို့ရှင်ဒါဥစား NVDA မှာဒါ Julie ရဲ့အတန်လေးနဲ့ဖြစ်သွားပြီပေါ့ဗျာ FS Reader 3.0 Recycle Bin 1 of 20 Audacity 2 Boil C Cleaner Codex C Cleaner 4 of 28 Word Web Pro Free Video Prism Video Firefox 7 of Debut Video Codex 5 of 28 โอเคအဲ့ဒါဆိုလို့ရှင်ရင်ကျွန်တော်ကတွဲပြမယ်ပေါ့နော်ဒီဥစား NHM မြန်မာ TDS မှာမင်းကလေးတန်နဲ့ဒီဂျူလီတန်လေးနဲ့ကျွန်တော်တွဲမယ်ဗျာနော်အဲ့တော့အခုဒါကတော့မဖြစ်သေးဘူးဒါရိုးရိုးဂျူလီအစံအောင်ပဲကျွန်တော်သုံးတာပေါ့အဲ့တော့ NHM မြန်မာ TDS မှာတွဲမယ်ဆိုလို့ရှိရင် Windows key တစ်ချက်နှိပ်လိုက်မယ် Kawai Chan K Shut down Start menu Program sub menu P Program sub menu မှာကျွန်တော်အန်နာခောက်လိုက်မယ်အဲ့မှာ N နှိပ်မယ်NHM TTS SAPI 5 engine No NHM TTS but not right error name eh 3 items download same eh level 1 TTS uninstall 2 voice config permissions No voice config permissions ဆိုတဲ့နေရာကိုရောက်တယ်ဒါကဒီ voice configuration လုပ်တဲ့ပုံစံဒီ Kubernetes တင်ပြခဲ့တဲ့ဒီ NHM မြန်မာ TTS installation and configuration မှာတစ်ချက်ပြန်ပြီးတော့လည်းလေ့လာလို့ရတယ်เนาะဒီမှာတော့ voice config permissions No voice config permissions မှာကျွန်တော်ကတော့ဒီဥစားကိုဟိုတင်းပေါ့အဲဒီ classic shell ကိုလောက်ထားသုံးတာဖြစ်တဲ့အတွက်အရင်က Windows 7 style ဟိုသူကရောက်နေတယ်ပေါ့နော်တကယ်လို့တကယ်ကျွန်တော်အနေနဲ့ဟိုဖြစ်တဲ့ဆိုတော့ classic shell ဟိုဟာကိုရှာပြီးတော့ install လုပ်လိုက်လို့ရှိရင်ဒီလိုပုံစံမျိုးပဲရတယ်ပေါ့ဆိုတော့ Windows 10ရဲ့ဒီ start menu ကတခါကြရရင်ကျွန်တော်သုံးရတာသိဖီးမလာဘူးအဲ့လိုမျိုး voice config ပါတော့ voice config ဘာမီမှာ application နှိပ်လိုက်မယ်ပြန် download ဆက်မယ် codec open file pinterest run as a truck.Run as administrator A. Run at administrator ဘောနော်အနာခောက်လိုက်မယ် NHM TTS Burmese အမှာကျွန်တော် tab ခုံသွားလိုက်မယ်ဘောနော် default combo box Cortana collapse နော် combo box Cortana ဆိုတာဖြစ်နေကျွန်တော်ကဒီမှာဟိုဘောဟို Cortana အတန်ယူတာကျွန်တော် download ဆက်မယ် Microsoft Zira desktop English Microsoft Zira VW Bridget VW Bridget VW Julie VW Julie အဲ့တော့ VW Julie နဲ့ကျွန်တော်သုံးမယ်So တော့အဲ့တော့ tab tab ခုံလိုက်ပါတော့နော် Non-Burmese default combo box VW အဲ့တော့ကျွန်တော်အစအဆုံးပြန်လုပ်ပြမယ်ဆိုတော့ဒီအတန်က Synthetic eSpeak NG desktop list
ว่าตีมาตีจามาสู้เลยเนาะที่อาจารย์ตีมาเชียร์มาสู้เลยจังเนาะที่ Vice Confed พามีเราได้หาจังเนาะที่แชมป์ยันพิจารณาไปไหม Start Menu ในเดียจังเนาะ Start Menu Start Menu Start Menu Program Sub Menu E Program Sub Menu ตัววิดีโออนาคตเลยเดียในเดียเนาะ NHM TTS Happy Five Engine Need 1.0 Equal NHM จะมา TTS สู่จ้าได้สู้จังไรเอรุนในไหมเปลี่ยนทางเรื่องเส้นไหม Uninstall Two Voice Concrete for Me Three of Three Level One เราทางเรื่องเส้นไปที่เส้นอเมริกาสู้จัง Vice Confed พามีสู้ได้ที่เส้นอเมริกา Application ในเดียอ่อ run at administrator ကျွန်တော် download ဆင်းပြီးတော့ဒါမှာပေါ့နော်နော်သူအိမ်နှိပ်ပြီးတော့သူလောက်လဲရနော်ကျွန်တော် download မဆင်းကျင်လဲ run at administrator ဆိုတဲ့ဟာကိုအနာခေါက်လိုက်မယ်ဒီမှာစပြီးတော့ဟောပြင်ဒါတော့ဟာမြန်မာတန်းကတော့ရွေးရမရှိတဲ့အတွက်ဘာမှကျွန်တော်မရွေးတော့ဘူး tab ခုံရမယ်နော် combo box cortana microsoft zero desktop vw bridges vw julie VW Julie okay VW Julie ကိုရွေးပြီးရအောင်ကျွန်တော်တို့အာပေါ့အာ test လုပ်မှာပေါ့နော် order tea voice concrete for me dialogue to modify configuration for the current voice not being cancel but okay button okay ပြင်မယ်နားထောင်ကြည့်အောင်မြန်မာစာရကို NHM TTS voice Burmese female မာဖတ်ဒီညီဖြစ်ပြီးအချာဘာသာစကားမြန်ကို moon non မြန်မာအတန်းဖြစ်ဖတ်နိုင်ပါပြီပုံမှာ Burmese text will be spoken by NHM TTS voice save နေလိုက်မယ် non Burmese text will be spoken by non Burmese voice save ပေါ့နော် save ပေးလိုက်ပြီ okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီsensitizer ပြန်ရွေးမယ် control capital s ပြန် m နှိပ်မယ်ပေါ့နော် microsoft speech api version microsoft speech api မှာ enter ခေါက်လိုက်မယ်ပြန် control capital v nvda settings နော် tab ခုံမယ် voice voice မှာ vw bridge vw bridge nhm nhm tts desktop list ဟောဒါဆိုရင် run dialog type the name d that untitled notepad Howare you? Quest, how are you? Blink. How are you? How are you? Blink. အဲ့တော့ဒါကိုကျွန်တော်မြန်မာဟာလုပ်မယ်ပေါ့နော် File submenu alt plus f. တဝီထိုးအဲတဝီထိုးတဲ့ Blink. How are Blink? တဝီထိုးနာတဝီထိုးကရေးချင်ငါတဝီဆောင်တော့လာရေးချင်ဝင်တော့ပါတော့ How are you? နေကလာ How are you? နေကလာออกาเนอ๋อจ๊ะลายฟีฟาวา New City นีกาฮาวนีกาลา How are you How are you นีกาบลิงอะระ WHAT What are you doing What are you doing What are you doing ตู้ expression อ่ะတော့တော်ကောင်းတယ်ဗျာအတန်းอ่ะလေအဲ့တော့ဒါလုံးနေလဲဗောနော်ပါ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 ခေပါပါပါရေးချာလာတချောင်းနေပါအတက်တုံးနာလာနောက်ပြေလောပါလောနေလဲ What are you doing? ပါလောနေလဲ What are you doing? What are you doing? ပါလောနေလဲဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကအခုတကယ်ကျွန်တော်နေနေဒီကျွန်တော်ရဲ့ဒီဟိုမှာ tutorial မှာဆိုလို့ရှိရင် Neo Speech ရဲ့ Subify Voice တွေကိုလည်းဒါသဘောပေါက်သွားပြီအနေနဲ့မြန်မာ TTS နဲ့ဘယ်လိုတွဲမလဲဆိုတာလည်းဒါသိသွားပြီပေါ့เนาะဘာဖြစ်ဖြစ်ဒီဟာလေးကလည်းအခုလောလောဆယ်ဆယ်ကာလမှာMicrosoft ရဲ့သူ့ default အတန်းတွေနဲ့ Cortana အတန်းတွေကိုပဲလှည့်ပတ်သုံးနေရတာလည်းဆာလို့ရှိရင်မြန်မာသာအသုံးပြုတဲ့ကွန်ပျူတာအသုံးပြုတဲ့ဒီတငယ်ချင်းတွေအတွက်ကတော့တစုံတရာအထောက်အကူဖြစ်မယ်လို့ထင်ပါတယ်ဗျာအားလုံးကျေးဇူးတင်ပါတယ်เนาะနောက် tutorial တွေမှာပြန်တွေ့ကြတာပေါ့ဗျာ bye bye